ကိုရဲ့တင်တန်းချောင်းလို့ကျမတို့ရဲ့ကောက်ချောင်းများနဲ့ဂီတာစီစဉ်လေးမှာတင်ပြခြင်းလိုပါကိုဟုတ်ရပါဗျာကောက်ချောင်းများနဲ့ဂီတာဆိုတဲ့အတိုင်းအကိုရဲ့ဂီတာတန်စဉ်လေးကိုအရင်ဆုံးပုံဖော်လိုက်ကြရအောင်နော်ဟုတ်အရင်ဆုံးကိုရဲ့တင်ဆရာမြင်ဆရာကြားဆရာဘယ်လိုလဲဆိုတာသိပြရစီကိုဟုတ်ကျွန်တော်ရဲ့ပထမဆုံးစပြီးတော့ဂီတာတင်ပြတဲ့ဆရာကျွန်တော်အကိုပေါ့နော်ကိုငင်းဦးပေါ့ကိုငင်းဦးကကျွန်တော်ရဲ့တည်းကတင်ပြရပါတယ်နောက်83ခုနှစ်လောက်မှာပေါ့နော်။တောင်ဘူးက83ခုနှစ်လောက်မှာဆရာသမားကိုထွန်းမြအောင်နဲ့တွေ့ရပေါ့။ကိုထွန်းမြအောင်ဆရာသမားကသူတို့ညီကို3ယောက်ရှိတယ်။ကိုထွန်းမြရဲ့ကိုတောင်မြရဲ့ကိုမင်းမြအောင်ဆရာဆရာပေါ့လေ။တရချင်မှာစနေတကြနဲ့တင်တော့။ဟိုဘယ်ချင်းဆာပြီးကိုဂီတာကောက်ချောင်းတော့ကိုလိုက်ခဲ့ရလဲပေါ့။ကျွန်တော်အဲဆာဂီတာတီးရတော့ငယ်ငယ်လေးတည်းကတီးရအောင်နော်။ကျွန်တော်ကိုတွေကဂီတာသမားတွေတော့သူတို့အဲသူတို့တီးနေတယ်မှာကျွန်တော်ချောင်းနေသားတော့တွေကသူတို့ကပေးတီးရအောင်နော်အဲ့မှာ။ဒါမဲ့တကယ်တမ်းဆရာသမားနဲ့83ဝင်းနေတော့မှတွေ့ရပါဘူး။ Editory မှာတွေ့တော့ဆရာသမားကကျွန်တော်ဒီ classical နဲ့ဒီ international notes တွေနော် theory တင်ပြရတယ်။အဲ့ဒါအဲ့ရစပြီးတော့ဆရာသမားနဲ့ပဲစတဲ့တင်ပြတာပါ။ဟုတ်ပါဆရာ။ဟိုဂီတာအပြင်ဂီတာနဲ့ပတ်သက်ပြီးတော့အကိုရဲ့ဖန်တီးမှုတွေပတ်မှုတွေမှာဘာများလုပ်ခဲ့ပါလဲကို။ကျွန်တော်ကအရင်တော့ဟို request stage တွေတီးရပါဘူးနော်။တီးရဲ့နောက်ပိုင်းကျတော့ professional ဘောဒီ line နဲ့ဝင်တီးရဲ့အဲ့ရနေပြီကျွန်တော်ဘာလုပ်လဲဆိုတော့နောက်ပိုင်းတင်နန်းဘက်ကိုရောက်လာတယ်ခင်ဗျာတင်နန်းပြီးရယ်ပြီးပြီးတော့နောက်ကျွန်တော် instrument တွေပေါ့ကျွန်တော်ဒီဟိုတီးလုံးတွေတီးရယ်နောက် metal music တွေလုပ်တယ်နောက် TV ကြောင်းညာလည်းတော်တော်တီးရယ်နောက် guitar lesson စာအုပ်တွေထုတ်တယ်အဲ့လိုမျိုးနော် guitar နဲ့ပတ်သက်ပြီးတော့ဟိုခုနောက်ပိုင်းအောင်ကိုဘာများဆက်လုပ်ဖြစ်ပါတယ်လဲရှင်ခုနောက်ပိုင်းကကျွန်တော်ဒီ guitar lesson ကိုပထမတုပ်ပြီးတော့တော့တော့လုံးနေတယ်ပေါ့နော်နောက်တစ်ခါကျတော့ဒီ ਨੇ ရလာတဲ့ဂီတာသမားတွေကိုဟိုအမြန်တော့ပေါ့သူတို့ဒီမှာအချိန်ရရင်ရတယ်တော့ပေါ့အဲ့ဒါတင်ပြီးရနောက်ဒီဘယ်နေတော်များချက်လာပေါ့ပေါ့နော်လူငယ်တွေကိုဒီကိုယ်ဝိုင်းနေတော့ကိုပြစ်ဖို့တော့တကြတော့ပြီးရကျွန်တော်ကိုယ်တိုင်လည်းအခုဒီဒီပလေယာကောင်းတယောက်ဖြစ်ဖို့ပေါ့လေအများနဲ့ကြိုးစားရအောင်မက်တယ်ဂီတာရစ်မျိုးကိုဘာလို့ခံယူရလဲကောဘယ်လိုမျိုးကြိုက်လို့ပေါ့နော်ဒီလိုမျိုးဘယ်လိုပြောမလဲဒီကောင်ကပြင်းတယ်ပြင်းတဲ့အတန်နေတော့ကျွန်တော်တို့ဒီ live ပြင်းတဲ့လည်းနဲ့ kait ကြီးတယ်အဲသူ့မှာပညာပါတဲ့ဟာတွေလည်းအများကြီးတွေ့ရတယ်အာဒါဆိုရင် metal guitar နဲ့ပတ်သက်ပြီးယူဆလေးတစ်ခုလောက်ကိုပြပြပြပါဘောအဲဒီဆောရတော့ပေါ့နော်ကျွန်တော်တို့ metal scene တွေကိုပေါ့နိကျွန်တော်ကဟိုက90ခုနှစ်တော့မှကျွန်တော်စာနာတော့ပို့ပါအဲ့တော့ပို့ရဲ့အချိန်မှာသူရဲ့အထဲမှာပါတဲ့အတန်တွေကဒီကြောက်ကမန်းလေးတွေပေါ့နော်ပြင်းထန်တဲ့အားတွေတွေ့ရတယ်နောက်တစ်ခါကျရင်လည်းဒီဟိုဘဝဆန်တဲ့အကြောင်းအရာတွေနောက်ဒီသေခြင်းတရားပေါ့လေတွေးခေါ်ဆန်တယ်ကျွန်တော်တို့ကြာဘူးနေကြအခြေကြောင်းမဟုတ်ဘူးပေါ့နော်အဲ့လိုမျိုးဒီနည်းနည်းလေးတွေးခေါ်နေနေများတဲ့ယူဆလေးတွေစားသားရည်တယ်မောတီးရတယ်မောတော့တွေ့ရအဲ့ရစားကျွန်တော်တီးရအောင်နဲ့သဘောကျတာပေါ့နော်အဲ့ဒီကြိုက်သွားတယ်ပေါ့နော်ဂီတာရစ်နဲ့ပတ်သက်လို့ကိုကျိုက်နှစ်သက်ဆုံးဂီတာဟီးရိုးတွေအကြောင်းလည်းပြောပြပေးပါဦးဒီဟီးရိုးတွေ ళి ကျွန်တော် ళి အကုန်လုံးလေ့လာတာအကုန်လုံးတော့ကြိုက်တယ်ဒါပေမဲ့ဟိုကျွန်တော်အကြိုက်ဆုံး ళి ကဟိုကစတီဗိုင်ပေါ့နော်စတီဗိုင်ရဲ့ဂျူစက်ထရီ ళి ဆိုတဲ့ဂီတာသမားရဲ့နော်မဲစတင်ပေါ့ဟိုအင်ဂရီမဲစတင်လို့ခေါ်တယ်ဆွီဒင်ရဲ့ဂီတာသမားအဲ့သုံးယောက်ကကျွန်တော်တို့ကြိုက်တယ်ကြိုက်တယ်ဆိုတော့သူက ళి ဟိုဂီတာကိုအန်ကမန်လေးကြီးပေါ့နော်အဲ့လိုကျောက်ဖွဲ့ပေါ်ကောင်ဒီပြနိုင်တယ်အဲကြောင့်သူတို့နောက်ကျွန်တော်ဒီရင်လည်းသူတို့ရှိရအားကြီးယူပြီးမေးပြီးကြည့်ကြလေးရှိရယ်ဒါဆိုရင်ဂီတာဟီးရိုးတွေရဲ့တိခတ်ပုံလေးကိုလည်းအခုရှင်းပြပြပါအောင်နော်အဲဟိုဒီကျွန်တော်ကြိုက်တဲ့ဂီတာသမားတွေပေါ့နော်ကပောင်မှာကျွန်တော် influence ယူရတာပေါ့ဒီဂီတာသမားတွေကကိုယ့်အော်မိုးရေးရပါတက်မလာဘူးပေါ့တဖြည်းဖြည်းနဲ့သူတို့ဟိုတီးရလေးလိုက်ကျင်ကျင်နဲ့ဂီတာသမားတွေဖြစ်လာသူမဆိုပဲဂီတာတွေရဲ့လူတိုင်းကိုကြိုက်တဲ့ဂီတာသမားတယောက်တော့ရှိတာပဲအဲကျွန်တော်ကြတော့ဒီကဘာပေါ်မှာစတီဗိုင်ပေါ့စတီဗိုင်မက်စတင်ဂျိုးဆက်ထရီယာနေ now ဒီ instrumental တီးရခဲ့တာမားလေးပူကြိုက်တယ် now metal one က solo တီးရခဲ့တာမားလေးလည်းကြိုက်တော့အဲ့တော့အဲ့ဒီမှာကျွန်တော်တို့ပြန်ကြည့်တော့ဒီစတီဗိုင်ပေါ့နော်စတီဗိုင်ရဲ့ဂီတာသူဆိုတာမေကွန်လေးကမှာဒီသူ style but ဒီပေါ့ဒီတရားတရားမတူကြဘူးဒီလေးဒီတာရှိရဲ့ style အဲ့ဒီမှာကျွန်တော်ပြန်ကြည့်ရင်စတီဗိုင်ကြတော့သူက technique နဲ့အတန်ဆန်းနေထုတ်တဲ့နေရာမှာစတီဗိုင်ကပူပန်းသူဒီဟောပေါ့နီးပညာပေါ့လေအဲ့နီးပညာပိုင်းတွေကိုပို့ပြီးကောင်းအောင်ဒီပြန်လဲဟိုသူတို့တင်ရင်အများတန်းဒီ high pitch ခေါ်တာပေါ့လေ trim လို့ထုတ်လိုက်တဲ့ technique လေးဒါအဲ့ high pitch ထုတ်တာမှသူကနေရာပြောင်းလိုက်ဒီလက်မလေးနဲ့ကျိုးလေးနဲ့ထိလိုက်တယ်အဲ့အဲ့ဒါလေးနေရာပြောင်းရင်တော့သူတို့ပြောင်းသွားတဲ့ဟာမျိုးတွေသူကတော်တော်များများကိုပြီးပြင်လို့ပြနိုင်တယ်
အဲအဲ့လိုမျိုးတွေကိုစီပိုင်းဆိုဥမာဒီ15ပါးခေါ်တော့ဗော15ပါးဆိုကျွန်တော်တို့ဒီတန်ပေါ့နိအဲ့တန်နေပြီးတော့ဒီအေးတန်ဆွဲလိုက်တဲ့ခါမှာစတီဗန်ကဒီ For the Love of God ဆိုတဲ့ခြင်းတို့မှာသူဒီရအတန်တော်တော်လိုက်တည်ရင်ကျင့်ရင်တော့မှာလောကရောက်တဲ့အမျိုးတွေကတော်တော် easy ဒီနိုင်တယ်ပေါ့နော်အဲ့လိုအဲ့လိုပိုက်မျိုးလေးတွေနော် trim လို့ဆွဲလိုက်တဲ့ခါမှာဒါဝမ်းမီခေါ်တာပေါ့လေဒီ fried rose ဒီဆွဲတဲ့ကျိုးကသူက balance ယူလာတယ်ဒီဟိုဘက်တင်အားနဲ့ဒီဘက်တင်အားနဲ့ spray နဲ့ဆွဲတာဒီကရှေ့ကိုဆွဲရင်ညော့ပါတယ်အနောက်ကိုဆွဲရင်လည်းတင်ပါတယ်ဥမာဆိုအဲ့လို technique တွေထုတ်လာအောင်မှာတော့ကျွန်တော်လေ့လာသမျှ music channel တွေထဲမှာတော့ Steven နဲ့ Joseph တွေနဲ့အကောင်းဆုံးပဲ။နောက်ဒီ speak ကောကျွန်တော် guitar တွေကလက်တွေမြန်အောင်လုပ်တယ်။နောက်တေသမှုတွေထဲမှာတော့ဒီ English Messing ဆိုတဲ့ Sweden နိုင်ငံသား guitar သမားကတော့တော်တော်လေးပြည့်ပြတ်တယ်။သူတီးရလုံးနေကြတော့ကျွန်တော်ပြန်ကြည့်ရင်သူ harmonic minor scale ပေါ့လေ။ဒါပေမဲ့သူက one string scale တချို့တချို့ထဲမှာပဲအမြန်တီးရမျိုးလုပ်တယ်။ဥပမာဆိုပါဗျာ။အဲ့လိုတော့နေ။နောက် arpeggio scale ပေါ့။ chord လေးတွေလိုက်တီးရဥပမာ A minor ဗျာ။အော်မြန်တော့မြန်အဲ့လိုတုံးနေတော့အမြန်နေပေါ့ harmonic minor scale ခေါ်တာပေါ့အဲ့လိုလိုမျိုးလေးတုံးနေအဲ့အဲ့လိုမျိုးလေးကြီးကြတော့ကျွန်တော်တို့ဒီ guitar တီးတဲ့ guitar သမားတိုင်းကဟိုသူတို့ scale တွေသူတို့ user တွေအများကြီးလေ့ကျင့်တာကိုတွေ့ရတာပေါ့နော်အဲ့ဒါပါပဲကျွန်တော်ပြောပြချင်တာโอ้ช่วยปาร์ตี้ที่แบบไม่เสร็จป่ะอ๋อโอเคๆเดี๋ยวไงคณะเราลาออกจ้าจนเราหัวดิမျိုးตะมีเว้ยตัวอ่ะจนเรากีตาร์ดีหิงอะกูโหลမျိုးกีตาร์ลงงานนี่ลงขึ้นสุดแล้วตู้เนี่ยปรับปรุงมุ่ยเลยอันตรายป่าไปอ่ะอุ้มมาโหจนเรา recording ดีอ่ะสินะจนเราไอ้มาเว้ยจนเราดีแล้วอ่ะตัว recording ผ่านไปแล้วแล้วตินันดาฤเนี่ยปัดแต่เสียงอินนี่ลงดีแล้วปัดแต่หาอีกคนนึงตัวอันตรายลงดิနောက်ခွင့်ရှာတာတွေနောက်ဒေါင်းလုဒ်လုပ်တာတွေဆိုသူပဲအများကြီးလုပ်ပေးပါ။အဲဒီပါလေကျွန်တော်တို့ဒီလာဒီရဲ့ခံရတာမှာသူရဲ့ခံရတာအများကြီးပါဘူးနော်။သူနာမည်ကတော့မင်းပါ။ခင်မိုးပေါ့ကျွန်တော်တို့။မင်းပါနော်မင်းလာပါ။ဒီတော့မှအနေနဲ့ကိုယ်ကိုပါရင်ဖြစ်ရတယ်မင်းနဲ့ခံစားချက်ပြုပြရတယ်။ဒါသမားတယောက်ရဲ့ပါရင်ဖြစ်ပဲနေနဲ့မှဘာသာကိုယုံမိပါဘူး။ဒီလိုမျိုးပါရင်ဖြစ်ပဲတောင်းပြဖြစ်တယ်။မားရဲ့ဖြစ်ချင်မှုတွေစိတ်ဆင်ရတယ်။မားလည်းစိတ်ဆင်ရတယ်မှာ။